မြန်မာမှာတနဆိုင်တို့ရေလူလူတန်အဖြစ်ပြန်အစည်းအဝေးအနေပြန်ပြီးရ ෝජ ူဆိုပါတယ်ဒီအစည်းအဝေးကကရင်နီပြည်မှာရှိတဲ့ပြည်သူတွေအပါအဝင်တော်လန်ပြည်သူတွေမေးချင်တဲ့အကြောင်းအရာတွေကိုတက်ဆိုင်ရကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ကရင်နီတော်လန်ရဲ့အဖွဲ့အစည်းတွေကတောင်းဆိုသူတွေကပြန်ပြီးရ ෝජ သားပေးတဲ့အစည်းအဝေးပဲဖြစ်ပါတယ်တနည်းပြောရရင်တော့ပြည်သူလူလူနဲ့ဂျာကာလာအစိုးရဂျာမာដៃရိုက်ထိဆက်ပေးတဲ့အစည်းအဝေးပဲဖြစ်ပါတယ် ဒီတစ်ခါမှာတော့ கிரெனிபி ဒီမိုးစုအနောက်ဖက်ကျန်ကမော်ငေးမြကဒီမိုးစုအနောက်ဖက်ကျန်မှာရှိတဲ့လေးမိုင်စကွဲရအမိုက်ပုံကိုတည်တည်ချာချာရှင်းလင်းပေးဖို့အစီအစဉ်ရှိပါသလားလို့မေးထားပါရယ်။ဟုတ်ကဲ့ပါကျွန်မနာမည်ကတော့မော်ငေးမြပါရှင်။ အဲ့ဒီမှာခုကဒီလေးမိုက်ဖက်မှာတော့စိုက်ဖွင့်နေတယ်ဗောနော်ဒီ ICN နေဥစားပြီးတော့ဗောနော်အဲ့လေးမိုက်မှာရှိတယ် SQU မှာရှိတယ်ဗောနော်အမိုက်ပုံလေးဖက်မှာဗောနော်ဒီချာတီချရှင်းလေးရုပ်ပြီးဖုတ်ကအစစ်စစ်ရှိလားဗောနော်အညိုချထားတာဒီကောရှိလားတိတ်ချင်ပါတယ်ဒီမေးခွန်းမေးလာပြီးတဲ့နောက်မှာတော့ Greenlee ဂျာကန်လာအုတ်ချိုရီကောင်းစီ IC ရဲ့7 commodity Greenlee အမျိုးသားကာဝေးတက်ဖွဲ KNDF နဲ့ Greenlee ပြီးရဲဌာန KSP တို့က တိမို့ဆိုအနောက်ဘက်ခြမ်းမှာရှိတဲ့လေးမိုင်စကွဲရအမိုက်ပုံကိုပူပေါင်းပြီးတော့ရှင်းလင်းပေးခဲ့ပါဗျာ။မောင်ကြီးမြရဲ့မိကွန်းနဲ့အမိုက်ပုံကိုလက်တွေရှင်းလင်းပေးနေရရုပ်တံဟူတင်ဆက်ပေးလိုက်ပါရရှင်။အားလုံးရဲ့အသံ Federal FM